ဟုတ်လားဘီဘီယံသုံးလို့အရေးယူရင်ကျွန်တော်ငါမင်းဆွေလည်းလာအရေးယူလူကြီးသားသမီးတွေအကောလုံးအရေးယူဟုတ်တယ်လူကြီးသားသမီးလည်းအရေးယူငါမင်းဆွေလည်းအရေးယူသူတို့အဲ့ဒီသုံးနေဟုတ်လားသူတို့သုံးနေကြအာနာပိုင်အဖွဲ့စီအကောလုံးအရေးယူခင်ဗျားတို့အားလုံးပဲမင်္ဂလာနေနေခင်ဗျာကျွန်တော်ရဲ့ channel ရနဲ့ပြန်လေးကြိုဆိုလိုက်ရပါမယ်ဒီမိနစ်မှာဆိုလို့ရှိရင်တော့မနေ့ကသတင်းထူးသတင်းဥတွေမကြည့်လိုက်ရတဲ့သူတွေအတွက်ပထမဦးဆုံးအနေနဲ့သတင်းထူးသတင်းဥတွေကိုကျွန်တော်အရင်ဆုံးပြောပြမယ်ပြီးလို့ရှိရင်ထွန်ဆန်အတိုင်းနောက်ဆုံးမှကျွန်တော်တို့ VD fan ကိုကြည့်ရမှာပဲဖြစ်ပါတယ်ဗောနောဆိုတော့ပထမဦးဆုံးသတင်းကောင်းကပါလဲဆိုလို့ရှိရင်တော့မနေ့ကခက်တီးရဲ့ဖော်ပြချက်အရဆိုလို့ရှိရင်မြန်မာနိုင်ငံတဝန်းစစ်ကောင်စီတပ်ဖွဲ့စုစုပေါင်း90ကောင်မတားပေါ်တော့လို့ကျွန်တော်တို့သိရှိရပါတယ်ဒါကျွန်တော်တို့ပြည်သူတွေအတွက်အင်မတန်ကောင်းတဲ့သတင်းကောင်းပဲဖြစ်ပါတယ်ဗောနောဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့တနင်္သာရီမြို့နယ်မှာရှိတဲ့အွန်တာဝါရစစ်စခန်းကို KNLA ပူပေါင်းတပ်ဖွဲ့များကတက်ခတ်တင်ပိုက်လိုက်ရလို့ကျွန်တော်တို့သိရှိရပါတယ်ပြီးလို့ရှိရင်လည်းစစ်ကောင်စီတပ်သား18ဦးသေဆုံးပြီးလက်နက်ခေရန်အများကြီးကိုတင်စီရမိထားလို့ကျွန်တော်တို့သိရှိရပါတယ်ဗောနောတင်စီထားမိတဲ့လက်နက်ခေရန်နဲ့တကွခေတိကတပ်ပုံနဲ့ပေါ်ပြပေးပါတယ်ဗောနောမယုံနဲ့ပေါ်မှလည်းဆိုလို့ရှိရင်အဲ့ဒါမှာတွားရောက်ပြီးမှကြည့်ရှုလို့ရပါတယ်ဗောနောဒါလည်းတရင်ကောင်းမှဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကဒီစစ်ကောင်စီလက်အောက်ခံဦးစခွန်တင့်ရင်ကနေမီများကိုအသက်ပေးကာကွယ်ရန်အမြင့်ပေးတော်လဲပြီးသူစစ်နဲ့ BGF စခန်းများကို KNA ကတောက်လျှောက်တင်းယူနေလို့ကျွန်တော်တို့သိရှိရပါတယ်ဗောနောပြီးလို့ရှိရင်ဦးစခွန်တင့်ရင်နဲ့ဆက်ဆက်နေတော့နေချဆောင်နဲ့ပြီးသူစစ်စခန်းပေါင်း15ခုကို3ရက်အတွင်း KNA ကတင်းပိုက်ရရှိထားလို့ကျွန်တော်တို့သိရှိရပါတယ်ဗောနောဆိုတော့အခုချိန်မှာဆိုလို့ရှိရင်တော့ဒီပြီးသူစစ်ခေါင်းဆောင်ကဘလောက်ပဲအမြင့်ပေးမရတော့ဘူး KNA ကစစ်တပ်အိမ်မှာပြင်းနေတာပဲဖြစ်ပါတယ်ဗောနောဟောပြီးဒါဆိုလို့ရှိရင်နောက်တရင်ကောင်းကဘာလဲဆိုလို့ရှိရင်တော့မြန်မြို့နေကန်တော်မစခန်းမှာထွက်လာသောစစ်သားများကိုအနင်းကတိုက်ခိုက်မှုစစ်သား3ဦးသေဆုံးပြီးတနက်နယ်လက်တင်းစီရမိန်ထားလို့ကျွန်တော်သိရှိရပါတယ်ဒါလည်းတရင်ကောင်းပဲဖြစ်ပါတယ်ဒီခေတိမှာဆိုလို့ရှိရင်တော့တင်းစီထားတဲ့လက်နက်နဲ့တကွာလမ်းပေါ်မှာစစ်ခွေးတွေခွေးတီဝတ်တီတည်နေကြတာကိုဓာတ်ပုံနဲ့တကွာဖော်ပြပေးထားပါတယ်ဗောနောဒီ YouTube channel မှာဆိုလို့ရှိရင်ဖော်ပြလို့မရတဲ့အတွက်ကျွန်တော်မဖော်ပြတာပဲဖြစ်ပါတယ်မယုံတဲ့ပုံမှားလေဆိုလို့ရှိရင်အဲ့ဒါမှာတွားရောက်ရင်မှကြည့်ရှုလို့ရပါတယ်ဗောနောဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကဒီမြောက်ပိုင်းညီနောင်တပ်ဖွဲ့များလှရှုမျိုးအနေနဲ့ရောက်ရှိလာပြီးသို့တော်တရင်များကြောင့်အရှိမြောက်တန်းစစ်ဌာနချုပ်အပါဝန်စစ်ကောင်စီတပ်များအလုံးစစ်ပြင်နေပြီးတရုတ်နိုင်ငံတို့တရဝန်အတိပေးထားလို့ကျွန်တော်တို့သိရှိရပါတယ်ဗောနော်ဆိုတော့အခုချိန်မှာဆိုလို့ရှိရင်စစ်ကောင်စီရဲ့အနေထားကကြောက်လန့်ပြီးမှအသားကဖေအီကိုတွားပြီးမှတန်နေတဲ့အနေထားပဲဖြစ်ပါတယ်ဗောနော်ဟုတ်ပြီဒါဆိုလို့ရှိရင်နောက်တရင်ကဒီပေါ့ခွန်တန်းစစ်သားတိစုဆောင်နေတော့ကျူပင်ဝမ်းကျေးရွာအုပ်ချုပ်ရေးမှူးအသည့်ပွားတီးနဲ့စင်ကူးတွင်စစ်သားတိစုဆောင်ရေးခေါင်းဆောင်အငင်းစားဘူကြီးအောင်ကိုကိုတို့ပြစ်ခတ်ခံရပြီးမသာပေါ်သွားကြလို့ကျွန်တော်သိရှိရပါတယ်ဗောနော်အဲဒီဟာဆိုလို့ရှိရင်ကျွန်တော်ပြည်သူတွေတော်တော်အင်မတန်ကောင်းတဲ့တရင်ကောင်းပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဒီဟာလေးတွေကပထမဦးဆုံးအနေနဲ့တရင်2တရင်ဦးလေးတွေကိုကျွန်တော်အရင်ဆုံးပြောပြပေးသွားတာပဲဖြစ်ပါတယ်ပြီးလို့ရှိရင်ပထမဦးဆုံးအနေနဲ့ကြည့်ရမယ့်ဗီဒီယိုကချင်းပြည်နေမတူပြည်မြို့တင်တိုက်ပွဲနဲ့ပတ်သက်ပြီးမှာဘောမကျော်မျိုးမင်းဘယ်လိုမျိုးပြောထားလဲဆိုလို့ဆောက်တစ်ချက်အတူတူနားထောင်ကြည့်ရအောင်မနော်အခုမတူပီကိုတိုက်မယ်ဆိုပြီးတော့အကြီးကျယ်ပြောနေတာမတူပီမျိုးကလည်းအခုထွက်ပြေးကိုထွက်ပြေးကတော့မတူပီမျိုးတွေကို PDF တွေရှင်းပြတဲ့တွေဝင်ကုန်ပြီဝင်လာပြီးတော့မျိုးတွေဝင်လာပြီးတော့သူကဒီစစ်တပ်ဟိုစခန်းဌာနချုပ်ကိုတော့မတိုက်ရသေးဘူးရဲစခန်းတွေပါတယ်ညာတွေတော့သူကဝင်ပြီးတော့စီးနှင်းမှုတွေလုပ်ပြီဆိုတော့ရဲစခန်းတွေပါတယ်မှာကဒီမျိုးကန်တွေဆုတ်ခွာသွားပြီးဆိုကြတဲ့ကရဲတပ်ဖွဲ့နဲ့အဲဒေသလုံခြုံတပ်ဖွဲ့ကနေတိတယ်ဒါဆိုရင်သူတို့ဒေသကန်တွေတော့ဆုတ်ခွာပြီးဆိုရင်ဒါသိကြပြီဆိုပြီးတိတဲ့ခါသူတို့ရဲတွေကဘာလို့ဆိုတော့တက်ရင်းတွေမှာတော့ပေါင်းလိုက်တယ်တော့ပေါင်းနေပြီးတော့အော်လုံလုံရေးရတယ်ဟိုမှာအဆောင်တယောက်နဲ့ထားရင်ထားမယ်ပေါ့ကန်ဆိုးတဲ့အဆောင်ကတော့မှတွားပြီပေါ့ဗျာကန်ဆိုးပြီပေါ့တို့တော့လေခုနကဒီတော်တော်များကဒီဘက်မှာပေါက်ထားပြီတော့အခုတက်မတော်ရဲ့ခြေဆိုင်တဲ့စခန်းဗျူဟာကုန်းတစ်ခုပဲကျန်တော့ဗျူဟာကုန်းကြီးတစ်ခုပဲရှိတယ်အဲ့ဒီကြီးတဲ့တွေ့ပါကုန်းနေဒါပဲကျန်တယ်မြို့မှာရှိတဲ့ဟိုဟာဒီကောင်လုံးကမြို့တွေလူတွေဆုတ်ခွာသွားပြီတရားကြောင်တွေမှာလည်းမရှိတော့ဘူးစာတင်ကြောင်တွေမှာလည်းမရှိတော့ဘူးအဲဘယ်မှာမှမရှိဘူးဆေးရုံတွေလည်းမရှိတော့ဘူးအဲ့ဘာဆက်ဖြစ်လဲဆိုတော့ဟိုမြို့ကတော့ထွက်ပြေးရတယ်အခုမတူဘီမင်းတပ်ကိုတိုက်ရတဲ့ကိစ္စတွေလေဒီတိုင်းသွားရင်တော့တိတ်မကြခင်မှာတော့ဒီမတူမတက်မှာအကြီးကျယ်တိုက်ရအောင်မယ်ပေါ့။နောက်ကြရင်တိတ်မကြခင်တခါတိုက်ရအောင်မှာလေပေါ့နော်။တကီတန်းသူပြောချင်တာကမကြခင်မှာဆိုလို့ရှိရင်တော့စစ်ကောင်စီအနေနဲ့ဒီမင်းတက်နဲ့မတူပီကိုလက်လွတ်လိုက်ရအောင်မယ်ဆိုမှပြောချင်တဲ့သဘောပေါ့နော်။စိတ်မနာထောင်ချင်ရအောင်။တက်ကတော့တကယ်ဒီနေရာကိုခံချတက်ကတကယ်ခံပြီးတိုက်မယ်ဆိုရင်တော့ဒီနေရာတွေကပြန်တိုက်လို့ရတဲ့အနေထားရှိတယ်ပြောတယ်။ဒါပေမဲ့တက်ကတက်ရဲ့သဘောထားကဒါကိုသုံးပြတဲ့နေရာမှာတကယ်ခံမတက်တဲ့နေရာရှိတယ်။ဒီချင်းပီဒီအေဒီနဲ့အေအေတွေကတော့အကုံလုံးကဒီမတူဘီမင်းတပ်ကိုအရရဖို့တော့ကိုအတကုံစူးစမ်းနေရကြားတယ်ဆိုတော့ဒါချင်းပြည်နယ်မတူဘီမှာဖြစ်နေတဲ့နောက်ဆုံးရသတင်းတွေပါအဲ့တော့ဟိုက
จ้าอย่าทําอย่ารอตลอดเลยน้าว่าดิค้าได้ครับจนเราจะชุบไปซะดิไม่เปล่าฉินเตวุฉินเนี่ยปัดไปจนเนเนซ่องจี้ฉินมาดิเลยอืมเอาไปบ่เนาะปิโลชินนอกตะคูนอกตะคูก็ปาแล้วสรุปชินเนาะดิงาซ่าอูซ่ากับ VPN အဲ့လိုမျိုးလုပ်ရင်တော့မကောင်းဘူးဗျာเนาะတော့မကောင်းဘူးတရားဝင်ပေးရရင်တော့တမျိုးပေါ့ဗျာတရားမဝင်မနဲ့ကိုယ်အဲ့ဒီကောက်ထဲတရားအဲ့ဒီเนาะစစ်စီတဲ့လူတာဝန်ရှိတယ်ဗျာစစ်စီပြီးတော့ဗျာလူတယောက်စရာတသိန်းလို့ပါကောက်ထဲသွားတယ်ဗျာနေတဲ့လူပေါင်းလာဗျာအဲ့လိုလုတ်စားရင်တော့မဖြစ်ဘူးလေဗျာอืมဒါဘောလုံးထုတ်လုံးနေလည်းမကြီးပါဘူးဗျာเนาะအဲ့ဒါမျိုးတွေဗျာအခုလည်း VPN ဟုတ်လားလုံးနေတယ်ဆိုတာတယောက်တသိန်းတသိန်းရိုက်နေတယ်ဆိုတာကြည့်လဲလုံးကြပါဦးခင်ဗျာခင်ဗျားတို့အဲ့တယ်ခင်ဗျားတို့ထိရင်တော့မဟုတ်တော့ဘူးဗျာ เนาะตีเห็นครับไอ้งาไม่สวยบ่ซ่าฉ่องหนองเปล่าเนี่ยเนาะจนเราก็ดูแล้วเปล่ามาเลยครับอืมเนาะอูซ่าถองเทตาตอชินเลยครับเนี่ยไอ้หลุดนี่ผิดนี่ล่ะเนี่ยไอ้หลุดนี่ผิดนี่ล่ะเนาะขัดนี่ล่ะเนาะขัดนี่ล่ะก็เนาะไอ้တော့เนาะฐานนี่ก็ปี่ตัวเหมียเนี่ยใส่เนี่ยเปล่าเนาะฐานนี่ก็โหบลูเปล่าไม่สวยเนาะ ပြီးသူကမုန်းလာတော့ဗောဗျာဘယ်လိုပဲဖြစ်ခင်ဗျာတကယ်မုန်းလာဗောပြီးသူကမုန်းလာတော့ဗောခင်ဗျာကျွန်တော်တော့မုန်းကျင်နေတယ်ကျွန်တော်တော့မုန်းနေဗျာဘယ်နဲ့လဲဗျာခင်ဗျာကျွန်တော်တော့မသိဘူးတယောက်တောင်းတောင်းတောင်းရိုက်ရိုက်တာလဲဟုတ်လားအဲ့တရားဝင်ဟိုတာမဟုတ်ဘူးအခုလဲ VPN ကြောက်တယ်VPNကြောက်တသိန်းပေးအခုလဲကျွန်တော်ဒီမှာလိုက်ပြောနေတာVPNကြော်ပြီးပဲပြောတာလေကျွန်တော်လဲတသိန်းလာကောက်လားတသိန်းလာကောက်ကျွန်တော်ပြောတာကျွန်တော်တသိန်းလာကောက် ကဗီပီယန်ကြော်လို့ဟုတ်လားထောင်ချမစို့ငါမင်းဆွေပါထောင်ချနော်ငါမင်းငါမင်းဆွေလဲငါမင်းဆွေလဲဟုတ်လားဗီပီယန်ကြော်ပြီးပြောနေတာအဲဗီပီယန်မကြော်ရင်ဘယ်ရရမလဲဘယ်လိုလုပ်ရမလဲကဲဒက်စင်ခေါ်ပြီနော်မင်းတို့စကူရီတီစကူရီတီမင်းဆွေရောစကူရီနော်ဗီပီယန်ကြော်လို့ထောင်ချမစို့ငါမင်းဆွေပါချလိုက်ရွေးလူအကုန်လုံးချအမပို့စတင်တဲ့လူဟုတ်လားပို့စတင်တဲ့လူကွန်မန့်ပေးတဲ့လူဝင်ကြည့်တဲ့လူအက
ကျွန်တော်ပြောပြီး Facebook ပိတ်နဲ့ပိတ်လိုက်ဒီ Facebook ကိုအကြောင်းရှာပြီးတော့ဒီ VPN ကိုအကြောင်းရှာပြီးတော့စီးပွားရေးတော့မလုပ်စားကြနဲ့ခင်ဗျားတို့အဲ့တော့အကြံဖန်နေမလုပ်စားနဲ့နော်ပိတ်ခြင်းပိတ်လိုက်ပြောလိုက်တော့ဖမ်းလေ VPN တော့လို့ခင်ဗျားတသိန်းဆောင်ရလို့ဆိုငါမစစ်ဒီမှာလကောက်ပါအခုလကောက်ပါတက်ကျူအတာဝန်ရှိဒီမှာလကောက်ပါနော်ဘီဘီအန်တုံးလို့တသိန်းကောက်တယ်တဲ့တသိန်းကောက်တယ်တသိန်းရိုက်တယ်ရိုက်ငါမင်းဆိုလည်းရိုက်လည်းရိုက်တနေ့တသိန်းဆောင်ပေးမယ်ဟိုမဆောင်နိုင်ရင်မပြောတော့ဘူးဗျာတနေ့တသိန်းကြာလိုက်တော့ဘယ်သူကဆောင်နိုင်မလဲဗျာဒါဟုတ်မဆောင်နိုင်ငါမင်းဆိုလည်းလိုင်းမတုံးတော့ပြီးပြီနော်ခင်ဗျားတို့လည်းမတုံးကြနဲ့နော်အဲ့ခင်ဗျားတို့ဖားနဲ့အဲ့တသိန်းဆောင်ရတဲ့လူတွေကိုယ်တိုင်ကရောခင်ဗျားတို့ရောဘီဘီအန်တုံးသုံးပြီးတော့ခင်ဗျားတို့ VPN မသုံးဘူးလားအေးဟုတ်တယ်အဲခင်ဗျားတို့ကသုံးနေပြီးတော့ခင်ဗျားတို့ကိုယ်တိုင်ဥပဒေချိုးဖောက်နေပြီးတော့ခင်ဗျားတို့ကဒီလိုလူတွေလက်လျှောက်ပန်းဆိုတော့ခင်ဗျားတို့ဘာတွေလဲခင်ဗျားတို့ဩမနှက်စောစီမသိဘူးဗျာမသိကျင်တော့ဘူးအဲ့တော့ဘာတွေခင်ဗျားတို့ကိုယ်တိုင်လည်း VPN မသုံးဘူးလားငါမင်းဆိုလည်းသုံးတယ်ဗျာလက်ဖမ်းလေခင်ဗျာလက်ဖမ်းလေလက်ဒဏ်ရိုက်လေအကွာ VPN တောင်းဝင်မဲ့တရားစွဲခံရတော့မလို့ထောင်ကြတော့မလို့အဲ့ဒါတွေဟုတ်မဟုတ်ဘူးဆိုတာဟုတ်လားနတ်ဆကပြောရေးဆိုခွင့်ရှိသူဘုโจဆိုမင်းတို့ထွက်ရှင်းလိုက်ပေါ့ဗျာခင်ဗျာကျွန်တော်တို့ကတိုင်းပြည်စူအောင်လဲလုပ်နေတာမဟုတ်ဘူးเนาะအေးကိုလိုင်းပေါ်မှာတွေ့တယ်ဒီလိုအဖြစ်ပြက်တွေဖြစ်နေတယ်ကျွန်တော်ပြောတာအခုလဲခင်ဗျာပြည်သူတွေ VPN ကြော်လို့တသိန်းကောက်တယ်ဆိုငါမင်းဆွေစီမဲ့လက်ကောက်เนาะလာမကောက်ရင်ခင်ဗျားတို့ခင်ဗျားတို့တိုင်းပြည်မဟုတ်တော့ဘူးเนาะပြည်သူတွေ VPN သုံးလို့ထောင်ချတယ်ဆိုငါမင်းဆိုလဲထောင်ချငါမင်းဆိုလိုက်ပြောနေတာဟုတ်လား VPN မကြော်ရင်ဘယ်လိုလုပ်ပြီးလိုက်ပြောမလဲဘယ်လိုလုပ်ပြီးလိုင်းပေါ်တက်မလဲဘယ်လိုလုပ်ပြီး post ရေးမလဲဘယ်လိုလုပ်ပြီး comment ရေးမလဲအေးနိုင်ငံသားပြည်သူအားလုံးကဥပဒေရေးရမှာတပြေးညီပြေးရမယ်နော်ဘယ်သူမှမျက်နှာကြီးငယ်လိုက်လို့မရဘူးနော်လူကြီးကိုဖုံးဆက်လိုက်လွတ်သွားတယ်နော်ပြည်သူတွေကတသားတည်းပြေးရမယ်ဥပဒေရေးရမှာနော်အရေးယူအကုန်လုံးယူနော်VPN ကြော်ဘလို့ဟုတ်လား VPN သုံးလို့အရေးယူရင်ကျွန်တော်ငါမင်းဆွေလည်းလာအရေးယူလူကြီးသားသမီးအကောလုံးအရေးယူဟုတ်တယ်လူကြီးသားသမီးလည်းအရေးယူငါမင်းဆွေလည်းအရေးယူအဲ့ဒီသုံးနဲ့ဟုတ်လားအာနာပိုင်အဖွဲ့စီအကောလုံးအရေးယူခင်ဗျားတို့
မတော့နဲ့ဆိုတပြေတော့မတော့နဲ့ BBN ကျွန်တော်ပြောတာကျွန်တော်ပြောဆင်းဆင်းလေးအကုန်လုံးနိုင်ငံသားကြီးပဲနိုင်ငံသားတိုင်းကဥပဒေရေးရမှာဟုတ်လားတပြေးညီဖြစ်ရမှာဒါခြေဥမှလည်းပါပြီးသားဟုတ်ပြီဘောနော်ကုတလောဆိုလို့ရှိရင်တော့ဒီဥစားကျွန်တော်တို့ဘက်ကိုတော်တော်လေးပဲပြောင်းလာတဲ့အနေထားပေါ့နော်အချိန်တုန်းကဆိုလို့ရှိရင်တော်တော်လေးကိုအဘပေါ်ကိုမနေခဲ့တာပေါ့နော်အပြီးလို့ရှိရင်နောက်တစ်ခုကဘာလဲဆိုလို့ရှိရင်တော့ဒီ73ဘန်းပေါ့နော်ဖန်စီရမင်ထားတဲ့73ဘန်းရဲ့အင်တာဗျူးအစီအစဉ်လေးကိုတစ်ချက်နားထောင်ကြည့်အောင်ပေါ့နော်ကျွန်တော်နာမည်ပြည်သိကိုပိုင်နံပါတ်က239212ကျွန်တော်စာကျင်ကနဆက်လာတော့ရတန်ဆိုရရတန်30ကိုကြားခဲ့ရပေါ့နော်အမှတနေ့တောင်းရင်ထားဆောင်ခဲ့တယ်တောင်းရင်ထားဆောင်ပြီးတဲ့နောက်မှာကျွန်တော်ပြည်မှတ်သုံးရက်ကမှကြားခဲ့ရပေါ့အမှ7နှစ်နေခဲ့ရတယ်7နှစ်နေခဲ့တယ်7နှစ်နေခဲ့တဲ့အချိန်မှာလည်းကျွန်တော်တို့အောက်လက်ငယ်သားတွေကဘယ်တော့မှဥစ္စာပေါ့ပြောရမယ်ဆိုရင်တော့အောက်လက်ငယ်သားဆိုတော့အောက်လက်ငယ်သားဖြစ်ရောက်ပဲရှိရအောက်လက်ငယ်သားနဲ့လူကြီးတွေ ਨੇ ရှင်ရအောင်ပါတဲဆုပ်ဆုပ်ဆုပ်လိုက်ရအောင်ပါကျွန်တော်တဲစီတဲစီတော့မရဘူးဟွန်းတော်ဆွေးပေါ်ရနော်အဲ့လိုမျိုးမမြတ်တတဲ့နေရာကြီးမှာကျွန်တော်မလုပ်ချင်လို့ကျွန်တော်ငါးကျင်တီတီဆော့ဆာတင်ခဲ့တယ်ဟွန်းအဲ့ဒါလေနှစ်ပြည့်လို့တင်တဲ့အချိန်မှာထုတ်ခွင့်မပေးဘူးဟွန်းလေပြမလဲကျန်ဖက်စကောင်းစီကအဲ့လိုမျိုးကြီးပေါ့နော်သူတို့ဂတိတီလေငါးနှစ်လုပ်ပြီးထွက်လို့ရရဆိုရင်ဂတိတီလိုက်အဲ့မှာကျွန်တော်ရှင်းနေနေကြရတယ်ဒီနေ့ရေခင်းဖြစ်တဲ့နေရာကိုကျွန်တော်တို့နေကြတော့ဆိုတော့ရခိုင်ပြည်ကြီးကိုကျွန်တော်တို့ဖိတ်ပို့ကြလိုက်တယ်ကျွန်တော်၃နှစ်တာဝန်ထမ်းဆောင်ခဲ့ရတယ်ရခိုင်နေကြတော့မှာအေးတွေနဲ့အဖာရီပေါင်းရနေပါပြီဆိုတော့2019မှာကျွန်တော်ပို့ပြတယ်ပို့ပြပြီးတော့ဒိုင်းဆိုတော့ကျွန်တော်တို့အမှ3နဲ့လည်းပြည်လည်းပြောဥဒါပေါ့ခက်ကလာမကောင်းလို့ဆိုပြီးတော့ကျွန်တော်တို့ grand 2နှစ်နဲ့ပို့တယ်2နှစ်နဲ့ပို့တဲ့အချိန်မှာကျွန်တော်3နှစ်နီးပါးလောက်နေခဲ့ရတယ်တခိုင်မှာသူတို့အကြီးပိုင်းနေလုံးမလို့တာလားဘာတွေလဲတော့မသိဘောဗျာကျွန်တော်လောက်သက်15နှစ်ရှိပြီကျွန်တော်ရဲ့ပေါ့များရေနော်ပညာရှင်ဆယ်တန်းသူတို့တွေ9နှစ်ပြင်အောက်လက်ငယ်သားတွေယာရုတိုးပေးတယ်ဆယ်နှစ်ပြင်တိုးပေးတယ်ကျွန်တော်မှမတိုးခဲ့ရကျွန်တော်မှပြစ်ချက်လည်းတစ်ခုမှမရှိခဲ့ရနော်အဲ့လိုမျိုးဖြစ်တဲ့အချိန်မှာကျွန်တော်ကရင်ပြည်နယ်ဒုံးတွေကြောက်တာကရင်ပြည်နယ်ရောက်တော့ထတ်တင်တယ်ထွက်တာမရခဲ့ဘူးเบปิมละกฤติดีเกราหมดกฤติดีซีจินเลยบ่ตนเราก็อ๋อกูโอซาเนี่ยตะตะลูคว่ําจาสะสั่นอะไรปู่ซาก็ตะคู่တော့ရှိတာบ่สิตตะดิลาต้วยท่าเลยไอ้เฉยมาสิตตะกะอัตอามากันเจซูภิ่ดอัตโอซาบ่ลาซาตูเลยบ่สิตตะกะซาลาซาตูว่าเยเราลาซาไม่ตูแกบ่ตรุดิသူတို့တွေလည်းနိုင်ငံဝင်နှမ်းမယ်လေကျွန်တော်တို့လည်းနိုင်ငံဝင်နှမ်းဂန်းတူပြည်တင်တယ်လို့ကျွန်တော်ထင်တယ်သတိတိုးတယ်သူတို့သတိတိုးတယ်ကျွန်တော်2000တိုးတယ်မဖြစ်တဲ့စခွေနဲ့ရေးกว่าတာဗောနော်ခွဲကြတာဗောနော်စစ်တပ်ကဒူအကြီးပိုင်းနေထိဝိုင်းတိုက်ပွဲကြရမှာတော့မှလင်းရင်နဲ့လာခေါ်တယ်ကျွန်တော်တို့အောက်လက်ငယ်သားတွေထိသွားရင်လင်းရင်မပြောနဲ့တက်ဆွဲမဲ့လူတော့မရှိဘူးဘောရလဲနော်မသာပဲဈေးလဲလို့တော့မေးอยู่ว่าကျွန်တော်တို့တက်ဆွဲမဲ့လူမရှိဘူး